အားလုံးမင်္ဂလာရှိနေလေးဖြစ်ပါစေကျွန်တော်သီဟရဲ့ The Traveling Lion မြန်မာ Podcast ကိုနားဆင်နေကြတဲ့သူတွေအတွက်ဒီနေ့တော့အကြောင်းအရာလေးတစ်ခုပြောပြဆွေးနွေးချင်ပါတယ်ခင်ဗျာကျွန်တော်မြန်မာတွေနေစဉ်ပတ်ဝန်းကျင်မှာကြားနေရတဲ့ကျန်းတန်းနဲ့စကားလုံးတွေထဲမှာလိင်နဲ့ပတ်သက်ပြီးပြောဆိုကြတာတွေရှိတယ် ညာတော့အဖြစ်တော့ဖိုမအင်္ဂါတွေနဲ့တိုင်ပတ်နေကြတာပေါ့ဗျာအဲတခါတလေမှလေလူနဲ့ဆိုင်တဲ့စကားလုံးကြမ်းကြမ်းလေးတွေကိုပြောတတ်ကြသေးတယ်အဲ့ဒီစကားတွေထဲမှာဖာဖာသေးဖာသေးမှဖာကောင်းဆိုတဲ့စကားလေးတွေပါတယ်ဒီမင်းကြီးကအမဲကမင်းလိုက်ပါလူနေအမဲကမဖြစ်ဖြူကောင်မဖြစ်ဘာမှမထူးလူတွေနေသိသိနေနေမေနေမထဲပေးလိုက်ပါလားပြီးမှပြန်မယ်မဖာကောင်းကြရှာ တငယ်ချင်းချင်းချင်းရိုးရိုးတက်တက်ဆနောက်ရင်းနေတောင်မှတချို့ဆိုလို့ရှိရင်ဒီစကားကိုသုံးဆွဲတတ်ကြတယ်ပေါ့နော်အများစုကတော့မကြေနဲ့လို့စဲရီးတဲ့ခါကြလို့ရှိရင်ဒီစကားတွေသုံးဆွဲကြပါတယ် ဒီစကလုံးတွေမှာမဟုတ်ဘူးစကလုံးတချို့ကဘယ်လိုပဲဖြစ်ဖြစ်တစ်ဖက်လူကရိုးရိုးသားသားပြောရင်တောင်မှတစ်ဖက်မှာနှင့်ငနေနေအောင်ထိခိုက်ခံစားသွားတဲ့စကလုံးတွေရှိတတ်ပါတယ်ပြောတဲ့သူကမသိလိုက်ပေမဲ့ခံရတဲ့သူမှအောင့်သွားတာမျိုးပေါ့နော်ဒါမျိုးကိုနှစ်ဖက်စလုံးနေရာမှာလူတိုင်းလူလူခံစားဘူးကြမယ်ထင်ပါတယ်တနည်းမဟုတ်တနည်းပေါ့လीထားပါတော့ရှေ့ကအကြောင်းဆက်ပြောရမယ်ဆိုလို့ရှင်ဒီလိ
ကျွန်တော်တို့ရဲ့ဘုရားသခင်ရဲ့ကောင်းကင်ဘုရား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 ရဲ့ကောင်
ပါဆိုတဲ့အဓိပ္ပာယ်ဖွင့်ဆိုချက်တစ်ခုကိုကျွန်တော်မှတ်မိနေသေးတယ်လူတဦးတယောက်စီကငွေကြီးဒါမှမဟုတ်ပစ္စည်းတစ်စုံတရာအတွက်ကိုယ့်ရဲ့ခန္ဓာကိုယ်ကိုအသုံးပြုပြီးဖျော်ဖြေပေးတဲ့သူကိုခေါ်တယ်တဲ့အဲ့စကားကိုကြားတဲ့အခါအဲ့လိုလုပ်ခဲ့မိတဲ့အဖြစ်မျိုးရှိသလားလို့လူတိုင်းပြန်တွေးကြည့်မိကြမယ်ထင်ပါတယ်နောက်တာပါရှောက်မတွေးနိုင်အောင်တော့ဘဝမှာရွေးချယ်ခွင့်ရမယ်ဆိုရင်ဘယ်သူမှလိန်လို့သားဘဝကိုရွေးချယ်မယ်မထင်ပါဘူးအင်္ဂလိပ်လိုဆိုရင်တော့ sex worker ပေါ့နော်ဖြစ်ဖို့အကြောင်းအရာတွေများစွာကြောင့်ဒီအလုပ်ကိုလုပ်ကင်ကြရတဲ့သူတွေလို့ပဲကျွန်တော်ကတော့မြင်မိပါတယ်။လိမ်မှုကိစ္စကိုဆွဲလန်းလွန်းသူဖြစ်နေတော့မှဘယ်လိုခေါ်မလဲချမ်းသာပြည့်စုံစွာနဲ့ကိုပြစ်ချင်တဲ့သူနဲ့ဖြစ်ချင်တိုင်းဖြစ်ခွင့်ရတဲ့ယူသူသူပဲဖြစ်ချင်ကြမှာပေါ့နော်။သူများစီကပတ်စံယူပြီးတော့ကိုကြိုက်ကြိုက်မကြိုက်ကြိုက်အောင်ဤတီးခံဖြည့်ဆည်းပေးရတာမျိုးတော့ဘယ်သူမှဖြစ်ချင်ကြမှာမထင်မိပါဘူး။ကျွန်တော်ရဲ့ဘောအစိတ်ပိုင်းတစ်ခုမှာကျွန်တော်ဟာနိုင်ငံတကာအစိုးရမဟုတ်သောအဖွဲ့အစည်းလို့ခေါ်တဲ့ International Non-Government Organization အတူကောက်ဆိုတော့ INGO ပေါ့ဟုတ်အဲ့လို INGO တစ်ခုမှာ HIV AIDS Prevention and Intervention ကာကွယ်ခြင်းနဲ့ကုသခြင်း Program အောက်မှာအလုပ်လုပ်ကိုင်ခွင့်ရခဲ့ပူတယ်အဲ့ဒီတော့ကလုပ်ငန်းလူအပ်ချက်အရကျွန်တော်ဟာလိင်လုပ်သားများစွာနဲ့ထိတွေ့ဆက်ဆံအလုပ်လုပ်ခဲ့ပူပါတယ်အဲ့ဒီအချိန်မှာဘဝဆိုတာကလည်းပုံနာရည်လာရတယ်လူတိုင်းဟာသူတို့ဘဝသူတို့ဆက်လိုက်ရဲ့အဓိကဇက်ဆောင်တွေပဲစနာချက်ကလေကိုရီးယားစီးရီးစ်တွေထက်မျက်ရည်ပူကြရနိုင်နေ။ခါလေးကတော့ရုံးမှာပဲဇလန်းဆောင်ကြားနေခဲ့ရတာနေပြီးတော့တချိန်တော့သူတို့နေတဲ့နေရာကိုကျွန်တော်လိုက်ကြည့်ဖို့အထီးဖြစ်လာခဲ့တယ်။အဲတော့လိုင်တာယာမြို့နယ်ရက်ွက်တစ်ခုသွားကြရတယ်ဆိုပါတော့။အဲ့မှာတအိမ်သွားတယ်။ဆယ်ပီတောင်ပြည့်လာမတည်ကြတဲ့ဒနိမိုထီယန်ကာဝလုံးနိုင်လေးတွေနဲ့အိမ်သေးသေးလေးတွေစီကိုသွားရတယ်။ဝလုံးနိုင်ခြေတန်းရှိအိမ်ဖြစ်ရတဲ့အကြောင်းရင်းကအောက်မှာရေကတော်တော်ဝင့်နေတယ်။အဲ့တုန်းကမိုးရင်းကြီးလေးဖြစ်တာဘူး။တချို့ကအိမ်မှာရှိမနေကြအောင်ဘယ်သွားလဲလို့မေးတော့လမ်းထိပ်မှာမတွေ့ခဲ့ဘူးလားလို့ပြောကြတယ်။ဒါနဲ့လမ်းထိပ်ထွက်ကြည့်တော့အိမ်မှာအမျိုးသမီးလေးတွေကပြုံးပြုံးပြော်ပြော်နဲ့သပင်တွေညှက်နေကြတယ်။အကျွန်တော်စိတ်ထဲထင်တာကအလကားညှက်ပေးတဲ့သူရှိလို့ပျော်ပြီးတော့သပင်ညှက်နေကြတယ်လို့ထင်တယ်။ပြီးမှတီးရတာကပတ်စံသုံးစရာမရှိတော့လို့အလုတ်ကလည်းပါလို့သပင်ကိုဖျက်ရောင်းနေကြတာတဲ့။စိတ်ထဲမှာနင့်ငနဲ့ဝန်းနေသွားတယ်။နှမချင်းစာနာစိတ်ဆိုတာကိုလည်းချက်ချင်းနားလေသွားတယ်။ကလေးတို့လို့တွေးလောင်းနေအမျိုးသမီးလေးတယောက်သူ့ကလေးကိုချော့ရင်း
Sabine Pia Bila Luyala, the town and Yulio, so kind, Miro, Lane Pian Winara, let you lay at the Erigani, not in Doro, Ea Tamak, young and Henry Pioni, Yoga, Cook and Mule Bija Gutri. The Giaro, Luette Sirigo, and you will read up and Bini Javari. Get an hour, when ye. We Jim Pilero, go to a yardy Sirigo, Bian Sajari. See my mamma Jaro, Yoga Boom and Ninove, Kulu Kiang and Pure Sinu Yola Rora. တိတ်မကြောက်အဲ့မြို့သမီးစုံသွားတယ်ဆိုတဲ့တဲ့တင်နဲ့ကျွန်တော်စီရောက်လာပါတယ်ဒီလိုဘွားတွေနဲ့လိန်လုံသားတွေဖြတ်တန်းနေကြတာစေပါပဲဒီပေါ်လာမြဲကလည်းနိုင်ခဲ့ပါလားနေရလေဟာလုံးဝပြရဝတတ်မှာပေါ့ချမ်းမေငင်ကုန်းလာမစစမ်းနဲ့ဟာငါလုံးလုံးနေရတယ်နဲ့ငင်လို့ရှားတယ်လို့လုံးနေရမှာပေါ့ပညာအားနေတယ်ပညာအားနေတော့ချင်းချင်းစဉ်းစားနိုင်စွာနေသွားတယ်ဒါကြောင့်လည်းအချိန်မီရုံးထွက်နိ
so lane look darima, a mute me, a muta, pobido, a mute grade in miala bivono. A muta ma solution, eh? A mute me do pure pibide dula, a muta genna, satipin, so navy. General Papure, I see a matta we, a neonjo, which you duly solution. A muta lane look dali jow jong yitarava. A neon leper julie pepido, zit kuma pout de sawari. Ema, that don't say any winch amused me to Ua Colo, who de Padua gave me, amused me at two, Pama Malo can get. She get the daria, she will be you can get it. Sagalem yamapio. Ema in Gonglia chassi polari. Seminage and all loot and I pibi, piame bureau, Bessandry, Lurata po baby, do ye leper and ni juligo, down we door, Dilo Malo dobo, get it down get it, said Lenny. Jaro, do since I had a laddy. A naka laddy. Dimima, Badu Jangao, Colara Bali. A widow chulai bala. Mioli Matado Zagamo, and I meet Darby. Kamiahu, dead or Piami like Danjao, amused me up, now the Jane Tapuadi. Do go, Boma, now so let you awoke, chummy aloma. Okay, okay, Dobabi, Delosu Yavavi, who amused me up, shame you ye bado lee than do Pipiodi. Kalai da. Dilo Lonidi ma, Gala at Danjavi Pitole, Bajo Dimima Shima. Shuru Shanem Chinidigo, Gugurai Nam Lenai. Now, some gongli are a jangya jangme, Dilogo, Sundo Dwan and Gate daily. Dilowe, Lino Dine, better day with two Yoshinri, a Miai Shibare. The Changa Hollywood ma Aumian Gate, Pretty Woman Lu Yoshinri, Dimaso, a kuna bindine, Shui Jaru, Cautili Malong de Long Lumu, Yoshini ha. Turubari Gujens as a dula on, Biro Turu Gurine, Pubin Jisik, Shilao, Losan Bidi Yoshinri. ကျွန်တော်အန်ဂျီဟိုမှာလုတ်ခဲ့တော့ငါအသက်20ကျော်အရွယ်မို့ကိုနဲ့ဆက်ဆံရတဲ့လုပ်ငန်းခွင်ကလေလုတ်သားတွေကကိုတက်ကြီးရတူများပါတယ်အမေရွယ်အတော်ရွယ်အမရွယ်တွေပါစေကျော်တက်အရွယ်လေးတွေနဲ့ဒီလုတ်လုတ်ကင်နေကြတဲ့သူတွေလည်းအများကြီးများခဲ့ဖို့ပဲမဲ့သူတို့ကကျတော့ငယ်သွေးကျွယ်နေတဲ့အချိန်မို့လို့အလုပ်လည်းများကြတယ်ပြီးတော့ကျွန်တော်လည်းတကီမဆိုင်ကြဘူးပေါ့နော်တကယ်တော့ဒီအလုတ်ကအသက်
အတားအယာမိစေပဲနဲ့အချိန်ကြုံတို့အတွင်းမှာယုံထွက်ဖို့တော့လိုအပ်တယ်လို့ကျွန်တော်ယူဆမိတယ်။ဒါအမျိုးသမီးလိန်လုတ်သားရောအမျိုးသားလိန်လုတ်သားရောအတူတူပါပဲဘဝတွေက။တစ်ဖက်မှာလည်းလူတိုင်းလူတိုင်းဟာလိန်လုတ်သားတွေကိုစာနာနားလေခြင်းတွေနဲ့ဆက်ဆံတတ်ဖို့နေရာပေးကူညီတတ်ဖို့လိုအပ်တယ်လို့မြင်မိတယ်။သူတို့လည်းယုံထွက်ခြင်းကြမှာပဲလीနော်။သူတို့နှိမ့်ချဆက်ဆံတာမျိုးတော့ကြိုက်မှာမဟုတ်
ကျွန်တော်ကလည်းလူသားတွေကိုယ်တိုင်ကလည်းပညာယူတတ်ဖို့လိုတယ်လို့ကျွန်တော်အမြင်မိပါတယ်။ငွေအရှင်ဆုံးအလုပ်အများဆုံးငွေရဲ့နှုတ်ပြချိန်မှာပတ်စံဝင်သမျှကိုစုဆောင်ရင်းနဲ့ဒီပညာလိုက်စားတာဒီနောက်အလုပ်တစ်ခုခုဝင်တာကိုယ်ပိုင်လှုပ်ရှားတင်တာစတဲ့တစ်ဆင့်ချင်းလှုပ်သွားမယ်အလုပ်တွေကိုလုပ်နိုင်မယ်ဆိုလို့ရှိရင်တော့ဒီဘဝရဲ့တေချာပေါက်ရုံးထွက်နိုင်မယ်လို့ကျွန်တော်ယုံကြ
ตัวเนี่ยกาตาหมารู้แต่นี่เย็นเนี่ยมันตั้งชื่อหมาก็ออร่าเนี่ยเกี่ยวสุดๆ
ကျွန်တော်ဘဝမှာကြုံတွေ့ခဲ့ရတဲ့လင်းလုပ်သားတွေအတော်လေးကိုစိတ်ထားကောင်းကြတာတွေ့ရပါတယ်တကယ်ပါမထင်မှတ်မိဘူးအခုချိန်ထိကျွန်တော်မျက်စိထဲမှာမြင်နေတဲ့သူတွေအများကြီးရှိသေးတယ်တချို့ဆိုလို့ရှိရင်လုံးဝမထင်ရဘူးအဲ့ဒါကြောင့်မို့လို့လဲကျွန်တော်လူတိုင်းကိုသူတို့ရဲ့ dark side လို့ခေါ်တဲ့အမှောင်ကျန်းကိုမကြည့်ပဲနဲ့တနိုင်တဲ့များကျွန်တော်တန်ဖိုးထားဆက်ဆံပါတယ်ပြီးတော့ကျွန်တော်အခုမေးချင်တယ်ပေါ့နော်အခုကျွန်တော်ရဲ့ဒီ ဒီလိုမျိုးပေါ့နော်အခုကျွန်တော်ပြောပြလိုမျိုးဘဝနာတယ်ဘဝတနာစရာကောင်းတယ်ဒါမှမဟုတ်စိတ်ဝင်စားအတူတူအားကြစရာကောင်းတဲ့ဒီဘဝနေပြီးတော့လွတ်မြောက်လှုပ်ဆောင်ခဲ့တဲ့လိန်လုံသားတွေအကြောင်းကိုကြုံခဲ့ဘူးလားကြားခဲ့ဘူးလားဆိုတော့ကျွန်တော်သိချင်ပါတယ်အဲ့ဒါကြောင့်မို့လို့ကျွန်တော်အခုဝေမျှတယ်လို့ပဲကျွန်တော်ရဲ့ဒီ podcast အောက်လေးပါ comment မှာပဲဖြစ်ဖြစ်စိတ်ဝင်စားစရာဖြစ်ပျက်လေးတွေကိုဝေမျှပေးပါအောင်လို့ကျွန်တော်ကတောင်းဆိုချင်ပါတယ်ခင်ဗျာအော်ဒါနဲ့ဒီနေ့ဇွန်လ၂ရက်နေ့ဟာ International Sex Workers Day ဖြစ်ပါတယ် ဆိုတော့အပြည့်ပြည့်ဆိုင်ရာလိန်လုပ်သားများနေ့ပေါ့နော်ဆိုတော့ဂုံယူဖို့မဟုတ်ပေမဲ့လည်းစာနာနားလေဆိုတာနဲ့ဘဝတစ်ခုမှာကြုံတွေ့ခဲ့ရဘူးတဲ့ကြုံဆုံခဲ့ရဘူးတဲ့လိန်လုပ်သားတွေကိုအမတ်တရနေနဲ့ကျွန်တော်ဒီအစီအစဉ်လေးကိုတင်ဆက်ပါတယ်ကဲဒီနေ့တော့ဒီလောက်ပါပဲနောက်ရက်တွေမှာကျွန်တော်ရဲ့ podcast လေးမှာပြန်ဆုံပါရစေခင်ဗျာအားလုံးပဲပျော်ရွှင်ချမ်းမြေကြပါစေခင်ဗျာ